9 တလ2020မိစာရွယ်ချက်များဆရာတော်ဂျုံမန်းစင်ဟီဝိညာဉ်ထာဝရဒုက္ခချမ်းသာရရှိစေရန်အတွက် OSC ပသိမ်မိသားစုမှတောင်းခံခြင်းဖျားခင်ထမဂျွန်ဘောထူးစေဖြိုပြည့်အားလိုအပ်နေသောကောင်းချီးမင်္ဂလာဖျက်ဖျားနှင့်ကျမ်းမာခြင်းဝိညာဉ်ကာယခွန်အားနှင့်ဉာဏ်ပညာလင်းကျေးဇူးပေးသနာတော်မူပါယံမိခင်ဖလောရာမှတောင်းခံခြင်းဥဒေဘိမျိုးလင်ဝိညာဉ်ထာဝရဉာဏ်သက်ခြင်းရရှိစေရန်အတွက်မိသားစုမှတောင်းခံခြင်းမိုင်ကဲခိုင်စောထွန်းဤဝိညာဉ်သည်ကဲ့တင်ခြင်းရရှိပြီးဖျားခင်ရှင်မျက်နာတော်ကိုဖူးမြော်ခွင့်ရရှိရန်အတွက်တောင်းခံခြင်းကွယ်လွန်သူဒေဂျီလော်ရန့်စ်ဦးဝင်းမောင်မာမီမေရီတော်တန်းရွှင်ကိုအော်စကာငွေဝင်းအမတ်ဂျူလီယာညညိုဝင်းနဲ့ငရဲငယ်မဝိညာဉ်များအတွက်ဦးသိန်းမြင့်နဲ့ဂျိုစဖင်ဝဝဝင်းမိသားစုရန်ကုန်မှတောင်းခံခြင်းကွယ်လွန်သွားခဲ့သောဒေဂျီအလီဟင်နရီမာမီဒေါစလီနာကွယ်လွန်သူဆရာတော်ကြီးများဟန်တီလာရှင်များဆွေမျိုးများဘာသာသူညီကိုမောင်နှမများနဲ့ငရဲငယ်ရှင်ဝိညာဉ်များအတွက်တောင်းခံခြင်း Holy Trinity ကျေးဇူးတင်ခြင်းနှင့်ကျေးဇူးတော်တောင်းခံခြင်းသန့်ရှင်းသောအိမ်တော်စုထံကျေးဇူးတင်ခြင်းနှင့်ကျေးဇူးတော်တောင်းခံခြင်းမေတော်ထံကျေးဇူးတင်ခြင်းနှင့်ကျေးဇူးတော်တောင်းခံခြင်းသူတော်စင်များထံကျေးဇူးတင်ခြင်းနှင့်ကျေးဇူးတော်ဆက်လက်တောင်းခံခြင်းတာဖရန်စီဖြစ်ဆိုပြီးသော Yale ထွဲရလအမတ်သည်ရှောက်ထားသောဘာသာရပ်အမတ်မီပြီးကောင်းသော University ရဖို့ပေါ်တင်ထွဲဘလိုနီကာထရီလင်းနှင့်တာဖရန်စီဟောက်ကြားရှိတို့ကိုကျမ်းမာခြင်းဆုကျေးဇူးနှင့်ဖျားသခင်ဉာဏ်ပညာလင်းကျေးဇူးတော်ပေးသနာတော်မူပြီးဖျားသခင်တာကောင်းယတနာဖြစ်စေတော်မူလျက်မိသားစုအလုံးကိုကာကွယ်ဆောက်ရှောက်ပေးတော်မူပါယံနှင့်ကောင်းချီးမင်္ဂလာပေးတော်မူပါယံတောင်းခံခြင်းကွယ်လွန်ခြင်း14လပြည့်ဖြစ်သောအမတ်ဖြစ်သူမရိနာလလဤဝိညာဉ်ထာဝရဉာဏ်သက်ခြင်းရရှိစေရန်အတွက်ဥတာပမိသားစုဩစတြေးလျမှတောင်းခံခြင်းရေမွန်ခန့်သူအောင်နှတ်ဆွလက်မှအများဆုံးလူမြောက်စေရန်နှင့်အပြည့်ခွင့်ချမ်းသာရရှိစေရန်အတွက်တောင်းခံခြင်းသူအားတိုင်မိသားစုမှာ8ရက်တလ2022ညတွင် Rose ခင်သေးဝင်းဤခွဲစိတ်မှုအောင်မြင်သည့်အတွက်ဖျားသခင်ကျေးဇူးတင်ခြင်းနှင့်ဆက်လက်ပြီးကျမ်းမာခြင်းဆုကျေးဇူးကိုပေးသနာတော်မူပါယံတောင်းခံခြင်းဇန်နဝါရီလ9ရက်နေ့တွင်ကွယ်လွန်ခဲ့သောဖွားဖွားတော်မေမေမိုးစေဤဝိညာဉ်နှစ်ပတ်လည်အတွက်တောင်းခံခြင်းဒေါ်အမလီတန်တမကွယ်လွန်သူဖခင်ဦးမောင်ခိုင်မိခင်ဒေါ်ဂျူစတီနာစတီဗင်ဦးအောင်တန်းနှင့်ဖခင်ဦးမန်စီမောင်တို့၏ဝိညာဉ်များထာဝရကယ်တင်ခြင်းရရှိစေရန်အတွက်တောင်းခံခြင်းပြန်လွန်တော်မူသောအဖဆရာတော်ဂျုံမန်းစိန်ဟီFather Joseph မောင်ဝင်းနှင့် Father John လူလူတို့၏ဝိညာဉ်ထာဝရကယ်တင်ခြင်းရရှိရန်နှင့်ကယ်တင်ခြင်းရရှိစေရန်အတွက်ဒေါ်အမလီတန်တန်မှတောင်းခံခြင်းဇန်နဝါရီလ9ရက်နေ့တွင်ကြားရောက်သောမွေးနေ့ရှင်ဒေါ်အမလီတန်တန်အပေါ်မွေးနေ့ကောင်းကြီးမင်္ဂလာဖျက်ဖျက်တက်ရောက်စေပြီးဖျားသခင်ယေရှုကျေးဇူးများဆက်လက်ခံစားရရှိစေရန်အတွက်တောင်းခံခြင်းဒေါ်အမလီတန်တန်၏မိသားစုကျမ်းမာရေးနှင့်ဒေါ်အမလီတန်တန်၏မိသားစုကျမ်းမာရေးနှင့်အလုတ်အကင်များအဆင်ပြေစေရန်အတွက်တောင်းခံခြင်းတာဂျီဂျူလီယန်နိုဆောမိုးရန်ထက်ကျော်၏19နှစ်ပြည့်မွေးနေ့တွင်ဖျားသခင်ကောင်းကြီးမင်္ဂလာဆုကျေးဇူးတော်များခံစားရရှိစေရန်အတွက်မိသားစုမှတောင်းခံခြင်းဖာသာဂျွန်လူ၏ဝိညာဉ်အတွက်ထာဝရဉာဏ်သက်ခြင်းရရှိစေရန်အတွက်ဂျော်ဂျီမှတောင်းခံခြင်းကိုငတီတာမတ်စတယ်လာမိသားစုမှခံစားရရှိခဲ့သောကျေးဇူးတော်များအတွက်ဖျားသခင်ကျေးဇူးတင်ခြင်းနှင့်မိသားစုအားလုံးဝိညာဉ်ကာယကျမ်းမာခြင်းနှင့်အလောက်ကိုင်းဆင်ပြေစေရန်အတွက်တောင်းခံခြင်းSejajen mengalakan geloka Tadiku sapiente sapiuya Iene tetai paya shema Wongkalye korenga sodiga Mayom jihu ngawu kamocha Mayom jihu ngawu kamocha Mayom jihu ngawu Kamocha
Tawara Tomata Ramashiko Weya Sito Chimingala Kangeroka Mayong Jihu Ngawu Kamocha Mayong Jihu Ngawu Kamocha Mayong Jihu Ngawu Kamocha The candy, Sage and can you be now, Gong and Punlilia, when you know the Jongadran and two balls Santa Jomuse, Idu Gang and Nitam Yang, I each a Davidi who, a park me of Yai, Jina than go Jaya E. Jenny King Quetoye, Sijo Jemingla, can you Pema? Tausu Tajare, Shinu Dedu, Ah Londoye, Yueche, Apia, Piwasi Jaunet too. Kurain Kuja, can you gay Sijo Jeminglago, Aumi Dria Yenga. Kuroshinai Tetsati do Talmi Gaumia Pie Select the Shintan Gwengo Jizuro Gaunji Mingla Miane Tonlong Biro Mubalu Yujeta Puzo Jabazu Kamiro Taro Tashino Winyano E Namato Menai Amen. Jesu Kato Shi Jizuro Piashi imitaro ne, Tashino Winyano imita Harudi, Tenu Alone Shivazi, Kurai Winile Shivasi, Nikumunama Pauno, Mumiato Misatiaro Meko, Titans of Pawin Chimba Nejabo, Apimiago, Sisi Yui, Unkanjavazo. Chanoti, Saino, Chibu, Riapia Champion Lagao, Lonza Bimi Jango, Anana the Goro Shin, Yadikini, Tinikumorama Pauno A, Chano Kamadi, Chanopi, Chilavadi, Tupi Mumiato Singing Maria, Jana Paununi, Tinikumorama Pauno A. Chanopo, Piashintan Sudal Biva Mijao, Chano Madi, Anana Guru Shin, Yaswa Piadikindi, Chanutugo Tanaro Mutape, Apimiako Kulato Muga, Taurate Shinyi Chanadu, Kosono Mubati. Amen. Piat King Tanaro Muba, Pia the king, the Naro Muba, Quito the King Tanaro Muba, Crito the king, the Naro Muba, Piat King Tanaro Muba. Pia the king, the Naro Muba. A mean zono yanai, Piatkin a bono gono di Jimiato Musidri. Ye Bonile, Segon Longa, Shiduro, Yen Chen she city, Ocean Tower Pia, Gong in Bombayin. Nana the Goroshin, Hakamiro Pia, Goroshin goes Simon Chavana Pizzavadi, Oba Mingla Pizzavadi, Shiko Javadi, Bono Gono Simon Javadi, Goroshin Timiato Bono Gono Taye, Goroshin a Jesu Javadi, Oye Sunkrato the King, Kimiro Pia, Paro Pia. Loka Pico Chutomuto, Yai Kumiro, Yoro Tanaro Muga, Loka Pico Chutomugido Shin, Yoro Tauso Yago, Nayudo Muga, Yoro Jai Learo Bema, Sandero Mudo the King, Yoro Tanaro Muga, Chong Roshin of Ari Dale, Tashino Mugai. Roshinvari Dale, Shindakin Pitomuai, Roshinvari Dale, Amimia Song Pitomuai, Oyezu Kuto the King, Roshindi Tashino Winino Piani Lequa, Caniro Piai Bono We, Sambero Muai. Amen.
ဆုတောင်းကြစို့အနန္တတကူတော်နှင့်ပြည့်စုံတော်မူ၍အစဉ်ဆိုးဆန်တော်မူသောဥထာဝရဘုရားသခင်ခရစ်တော်သခင်သည်ကြော်ဓာမြင့်၌စေကြောခြင်းကိုခံတော်မူစဉ်တရှင်သောဝိညာဉ်တော်ဘုရားဆင်းသက်လာစဉ်သူအားကိုယ်တော်ရှင်ချက်သားဖြစ်ကြောင်းတခန္တနာကြီးညာတော်မူခဲ့သည်နှင့်အညီယင်းနှင့်တရှင်သောဝိညာဉ်တော်မှအတ္တတဖန်ဖွားမြင်ခြင်းကိုခံရသောကိုယ်တော်ရှင်၏မွေးစားသားသမီးတို့အားကိုယ်တော်ရှင်၏အလိုတော်မြတ်တိုင်းတသမတိလိုက်ကျင့်နိုင်ရန်မဆပိတနာတော်မူလျက်ယနေ့တွင်တထုတခြားရည်ရွယ်ချက်ထား၍တင်ပူဇော်ကြသည်ကိုယ်တော်ရှင်သားသမီးတို့၏ရည်ရွယ်ချက်ဖျားဖျားကိုကိုယ်တော်ရှင်ဖြည့်ဆည်းပေးတော်မူပါမည်ကြောင်းကိုယ်တော်ရှင်နှင့်တူတန်ရှင်းသောဝိညာဉ်တော်မြတ်၌တစုတည်းသောဖျားဖြစ်ကာလဆက်ဆက်သက်ရှင်၍ဆုဆန်တော်မူသောကိုယ်တော်ရှင်သားတော်တပည့်တော်တို့သခင်ခရစ်တော်ဖျားရှင်ကိုမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်သခင်ဖျားဤဆေးကြောခြင်းမင်္ဂလာပွဲတော်ပထမကျမ်းအလွန်ချစ်မြတ်နိုးရာငါ၏အစေခံတို့ကိုကြည်လော့ပရောဖက်ဣဇာယအနာဂတိကျမ်းအခန်းကြီး42အငယ်1မှ4နဲ့6မှ9အထိငါ၏အစေခံတို့ကိုကြည်လော့သူကိုနာထောက်မမည်ငါရွေးကောက်ထားသောသူဤသူကိုငါအလွန်နှစ်သက်မြတ်နိုး၏ငါ၏ဝိညာဉ်ကိုသူအားငါပေး၏သူသည်လူမျိုးတကာတို့ကိုတရားစီရင်တော်မူလိမ့်မည်အော်ဟစ်ခြင်းကိုမပြုပုဂ္ဂိုလ်ဆွဲလက်မခံသူ၏အတန်သည်လည်းအပြင်၌မကြားစေရနင်းချေထားသောကျူလုံးကိုချိုးလိုက်မည်မဟုတ်မီးလောင်နေသောချီမြင်ကိုလည်းငြိမ့်သက်လိမ့်မည်မဟုတ်မာယာကိုသာတရားစီရင်လိမ့်မည်မြေကြီးပေါ်၌တရားမျှတခြင်းထွန်းကားသည့်တိုင်အောင်ဝမ်းနည်းကြေကွဲခြင်းရှိမည်မဟုတ်စိတ်ရှုပ်ထွေးခြင်းလည်းမရှိနိုင်ရသူ၏တရားတော်ကိုတကြွတနိုင်ငံသားတို့သည်မျော်လင့်တမ်းတလျက်ရှိကြလိမ့်မည်ငါအရှင်ကိုရောမြတ်သည်သင်အားတရားသဖြင့်ခေါ်တော်မူသည်ငါ၏လက်ကိုဆွဲကင်လျက်သင်ကိုစောက်ရှောက်ထိမ့်သိမ်းခဲ့ပြီမျက်စိကန်းသောသူတို့အားမျက်စိများကိုဖွင့်ပေးရန်၎င်းထောင်တွင်အမှောင်၌ရှိနေကြသူတို့အားချုပ်နှောင်ထားသူတို့ကိုအချုပ်နှောင်မှလွတ်မြောက်စေရန်၎င်းလူများဖို့ပရိညင်ဖြစ်လူမျိုးတကာတို့အဖို့အလင်းအဖြစ်သင်အားငါထား၏ဖျားသခင်နှုတ်ကပတ်တော်ပေသည်ဖျားသခင်အားကျေးဇူးတင်ပါသည်ဆာလံတခြင်းအေးကျခြင်းတံပြိုင်သခင်ဖျားသည်မိမိလူတို့ကိုငြိမ်းချမ်းခြင်းကောင်းကြီးမင်္ဂလာကိုပေးတော်မူလိမ့်မည်သခင်ဖျားသည်မိမိလူတို့ကိုငြိမ်းချမ်းခြင်းကောင်းခြင်းမင်္ဂလာကိုပေးတော်မူလိမ့်မည်။အိုဖျားသခင်ဖျားအားဂုဏ်ပြုကြလော့။သခင်ဖျား၏နာမတော်အားဂုဏ်ပြုကြလော့။သခင်ဖျားကိုမြင့်မြတ်သောအစီအစဉ်ဖြင့်ကိုးကွယ်ကြလော့။တန်ပြန်သခင်ဖျားသည်မိမိလူတို့ကိုငြိမ်းချမ်းခြင်းကောင်းခြင်းမင်္ဂလာကိုပေးတော်မူလိမ့်မည်သခင်ဖျား၏အတန်သည်ရေများပေါ်၌ပဲ့တင်ထားလျက်ရှိ၏သခင်ဖျား၏အတန်သည်တကိုးကြီးမှခန့်ညာလာ၏တန်ပြန်သခင်ဖျားသည်မိမိလူတို့ကိုငြိမ်းချမ်းခြင်းကောင်းခြင်းမင်္ဂလာကိုပေးတော်မူလိမ့်မည်ဘုန်းတော်အရှင်ဖျားသခင်သည်မိုးကြိုးကဲ့သို့ဖြစ်၏ကိုရောဤဗိမာန်တော်၌လူအလုံးတို့သည်ဘုန်းတော်ဂုဏ်တော်ရှိပါစေဟုကြွေးကြော်ကြ၏သခင်ဖျားသည်ရေပြင်၌ပလင်တင်၍
ဘယင်ဖြစ်အမြဲထိုင်တော်မူ၏တန်မြန် သခင်ဖျားသည်မိမိလူတို့ကိုငြိမ်းချမ်းခြင်းကောင်းခြင်းမင်္ဂလာကိုပေးတော်မူလိမ့်မည် ဒုတိယကျမ်းသခင်ဖျားသည်တန်ရှင်သောဝိညာဉ်တော်ဖြင့်ကိုယ်တော်ကိုလိမ့်ကျန်တော်မူ၏တမန်တော်ဝတ္ထုအခန်းကြီး30အခန်းငယ်34မှ38ထိုကာလ၌ပေထရုသည်မိမိနှုတ်ကိုဖွင့်၍ဆိုသည်ကားအကယ်စင်စစ်ဖျားသခင်သည်လူမျက်နာကိုထောက်တော်မူပဲလူအမျိုးမျိုးတွင်ကိုရော့ကိုကြောက်ရွံ့၍ကောင်းမှုကျင့်ဆောင်တော်သူသည်ကိုရောဤမျက်နာရသည်ကိုငါမြင်ရ၏နှုတ်ကပတ်တရားတော်ကိုဣသရေလအမျိုးသားတို့အားပေးလိုက်တော်မူ၍ယေရှုခရစ်တုအားဖြင့်ငြိမ်သက်ခြင်းကိုဟောကြားတော်မူ၏ထိုသူသည်လူပေါင်းတို့၏သခင်ဖြစ်တော်မူ၏ဂျူရီယာပြည်တစ်လျှောက်လုံးထိုနှုတ်ကပတ်၌တရားတော်သည်နှံ့ပြားသည်ကိုသင်တို့သိကြပြီယောဟန်ဟောသောဆေးကြောခြင်းနောက်ဂါလိလီယာနယ်တွင်အစမူ၍တရားတော်သည်အဘယ်သို့ဖျားသခင်သည်ယေရှုပြုလျက်လှည့်လည်တော်မူသဖြင့်နတ်ဆိုး၏ညှင်းဆဲခြင်းခံရသောသူအပေါင်းတို့အားချမ်းသာပေးတော်မူသောနာဇရက်မြို့သားယေရှုကိုတန်ရှင်သောဝိညာဉ်တော်နှင့်၎င်းတကိုးတော်နှင့်၎င်းဗိတ်သိက်ပေးတော်မူသည့်အကြောင်းဟောသည်ဖျားသခင်ကကိုရောနှင့်ရှိတော်မူသောကြောင့်ဒီဖျားသခင်၏နှုတ်ကပတ်တော်ပေသည် ဖျားသခင်အားယေရှုတင်ပါသည် အာလေလုယာ ဟာလေလုယာ ကောင်းငင်သည်ပွင့်၍ခမည်းတော်ဖျား၏အတန်ကြားရသည်ကဤသူသည်ငါအလွန်ချစ်မြတ်နိုးသောငါ၏သားပေသည်သူကိုနားထောင်ကြလောဟု၍ဖြစ်သည် ဟာလေလုယာ ဖျားသခင်သည်တင်တို့နှင့်ရှိပါစေ ကိုရောဤဝိညာဉ်နဲ့လည်းရှိပါစေ ရှင်လူကာရေးသောအေယုံဂေလိကျမ်းတော်မှာထုတ်နုသောစကားသည် ။အိုဖျားသခင်ကိုရောရှင်အားဘုန်းတော်ဂုဏ်တော်ရှိပါစေ အခန်းကြီး3အခန်းငယ်15မှ16 21မှ22တိုင်လူတို့သည်ကမျော်လင့်တကြီးစောင့်စားနေကြသည်ဖြစ်၍ယောဟန်သည်ခွတ်တော်ဖြစ်မည်လောဟုမိမိတို့၏စိတ်နှလုံးတွင်အတီးသည်တွေးတောဆင်ញံလျက်ရှိကြ၏ထိုအခါယောဟန်ကကျွန်ုပ်သည်သင်တို့ကိုရေဖြစ်စေကြော၏ကျွန်ုပ်ထက်ကြီးမြတ်သောသူသည်ကြွလာလိမ့်မည်သူ၏ခြေနှင်းတော်ကျိုးကိုများဖြည့်ခြင်းကကျွန်ုပ်မထိုက်တန်သူသည်သင်တို့ကိုဝိညာဉ်တော်ဖြင့်၎င်းမိဖြင့်၎င်းစေကြောတော်မူလိမ့်မည်ကိုရောဤလက်တော်တွင်စကောပါလျက်မိမိဤတလင်းကိုရှင်းလင်းစေတော်မူပြီးကျုံစပါးကိုကြည်၌စုသိမ်းတော်မူလိမ့်မည်အဖြစ်ကိုမူကားသူသည်မငြိမ့်နိုင်သောမိဖြင့်ရှို့တော်မူလိမ့်မည်ဟုမိန့်တော်မူ၏လူပေါင်းတို့သည်စေကြောခြင်းကိုခံယူကြပြီးသောအခါယေရှုသည်လည်းစေကြောခြင်းကိုခံယူ၍ဆုတောင်းတော်မူစဉ်ကောင်းကင်သည်ပွင့်လာပြီးဝိညာဉ်တော်မြတ်သည်ဂျိုးငှက်တံဖြင့်ကိုရောအပေါ်သို့ဆင်းသက်တော်မူ၏ထိုအခါကောင်းကင်မှတန်ထွက်ပေါ်လာသည်ကသင်သည်ငါနှစ်သက်မြတ်နိုးရာငါ၏ချစ်သားပေသည်ဟု၍ဖြစ်လေ၏ခွတ်တော်၏
နှုတ်ကပတ်တော်တရားပေတည်း ။အိုခရစ်တော်သခင်ကိုရောရှင်အားချီးမွမ်းထောက်နာရှိပါစေ တခါတရံကျွန်ုပ်တို့ရဲ့စိတ်အာယုံမှာခံစားတဲ့မိဘကုန်းလေးတစ်ခုမေးမြန်းလာတတ်ပါတယ်တို့တွေစေကြောချင်းခံယူတာတော့ဟုတ်ပါပြီအပြစ်ရှိတဲ့သူသားတွေအပြစ်မှခွင့်လွတ်ခြင်းနဲ့အတူကယ်တင်ခြင်းကိုရဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စေကြောချင်းမင်္ဂလာခံယူခဲ့ကြတာမှန်မိမဲ့အပြစ်နဲ့လုံးဝကင်းစင်တော်မူတဲ့ဖခင်ရဲ့သားတော်ယေရှုခရစ်တော်ရှင်ဘာကြောင့်များစေကြောချင်းမင်္ဂလာခံယူခဲ့တာလေလို့ဆိုတဲ့အတွေးအာယုံအမေးလေးတစ်ခုပဲဖြစ်ပါတယ်ညီကိုမောင်မပေါင်းတို့ခရစ်တော်ရှင်ရဲ့စေကြောချင်းမင်္ဂလာဟာကျွန်တော်တို့အတွက်တည်တံ့ကျေးဇူးတော်ပေးခြင်းတော်ဆန္ဒနဲ့ခံယူခဲ့ခြင်းသာဖြစ်ပါတယ်လောကစားလောကမှာဆူခဲ့တဲ့စကားရက်ကလေးတွေကိုကျွန်တော်တို့ကြားဖို့ကြားမှာပါလှေမျောရင်လှေနဲ့လိုက်ငွေမျောရင်ငွေနဲ့လိုက်တဲ့ခရစ်တော်ရှင်ရဲ့သဘောထားမှာလေအပြည့်ရဲ့ရေရင်ကြောမှာမျောပါနေတဲ့လူသားတွေကိုကယ်တင်မှုလူအဖြစ်ယူလီမဆိုတဲ့ခရစ်တော်ရှင်ရဲ့သဘောထားကလူတွေနဲ့ပိုးပြီးတော့ပြည်ပြင်းလာအောင်မိမိရဲ့ဘဝမှာပေါ်လွင်စေဖို့အရေးအပြစ်မှလွဲ၍လူတွေရဲ့ဘဝစရိုက်အားလုံးကိုကိုရောရှင်ယူဖို့သဘောတော်ရှိတော်မူခဲ့တယ်လူတွေရဲ့ဘဝမှာစေကြောခြင်းမင်္ဂလာခံယူခြင်းစကရမိုက်တုခံယူခြင်းဖြင့်ဘဝပြည့်စုံမှုကိုရရှိကြတယ်ဆိုတဲ့သဘောမြတ်ကိုစောင့်သောအဖြစ်လေခရစ်တော်ရှင်ကလူတွေနဲ့တူလိုသောဘဝကိုရရင်ကျွန်းသူပြီးပြီးစေကြောခြင်းမင်္ဂလာကိုလည်းခံယူခဲ့တော်မူတာဖြစ်ပါတယ်အသင်းတို့ရဲ့တုံ့ပြန်ချက်ကိုကြည့်မယ်ဆိုရင်ခရစ်တော်ရှင်ရဲ့စေကြောခြင်းမင်္ဂလာခံယူခြင်းကအဓိပ္ပာယ်အပြည့်အဝရှိတော်မူတာဖြစ်ပါတယ်စေကြောခြင်းအပြင်ကျွန်တော်တို့တွေအားလုံးမိဘရင်အပြစ်ကလွတ်မြောက်ရသောအခွင့်ကိုယ်တိုင်ပြုမိသောအပြစ်မှစေကြောတန့်စင်သောအခွင့်ဖျားရှင်ရဲ့သာသမီများဖျားရှင်ရဲ့အမွေစားအမွေခံများအဖြစ်ကျွန်တော်တို့ရရှိနိုင်ခြင်းဟာစေကြောခြင်းရဲ့အာနိသင်တရားပဲဖြစ်ပါတယ်ဒါကြောင့်မို့လဲခရစ်တော်ရှင်ရဲ့စေကြောခြင်းကပြည်ပြင်းတဲ့လူသားဘဝကိုမိမိရယူခြင်းမိမိရဲ့စေကြောခြင်းမင်္ဂလာကိုခံယူတဲ့သူတိုင်းကလည်းအကျိုးပေါင်းမြောက်များစွာကျေးဇူးတော်ပေါင်းအဖျားဖျားနဲ့ပြည့်ဝတဲ့အသက်တာကိုပိုက်ဆိုင်နိုင်စိတ်အံ့သောငါစေကြောခြင်းမင်္ဂလာရဲ့အဓိကကြတဲ့အခန်းကဏ္ဍကိုပေါ်လွင်စေသောအဖြစ်လေခရစ်တော်ရှင်စေကြောခြင်းမင်္ဂလာကိုခံယူတော်မူခဲ့တာပဲဖြစ်ပါတယ်ညီကူမနမအပေါင်းတို့စိန်ဆိုတဲ့တွင်ထွက်ပစ္စည်းတစ်ခုဟာသူ့ရဲ့သဘာဝအဖြစ်တော့အနဲ့ရောက်တန်းနဲ့ဂျေရနာတစ်ခုလို့ဆိုပါတယ်ဒါပေမဲ့
တမိုးရှိတဲ့လူတွေကအမျက်တနိုးပြုတ်တဲ့တမိုးထားတဲ့ယေရနာတစ်ပါးဖြစ်လာဖို့ဆိုရင်စီလေးလုံးနဲ့မိုးမှန်ပြင်ဆင်ကြရတာပဲဖြစ်ပါတယ်အဲ့ဒီစီလေးလုံးက cut အဲ့ဒီနောက်တော့ color နောက်တတိယက clarity နဲ့ cost ပဲဖြစ်ပါတယ်အဲ့တော့အနဲ့ရောင်တန်းနေတဲ့စိတ်အရိုက်တုံးကိုတွေးလိုက်တဲ့ဆိုရင်ပဲလှီးဖြတ်တောက်ပြီးတော့နောက်အယောက်သွေးတောက်လာရအောင်ဖန်တီးကြရပါတယ်မြင်သာတဲ့ကြည်လင်တဲ့အခြေအနေကိုလည်းဖန်တီးခဲ့ကြရသလိုထိုက်တန်တဲ့အဖို့သားနာကိုလည်းတတ်မှတ်ခဲ့ကြတာပဲဖြစ်ပါတယ်ဒါကြောင့် cut color clarity နဲ့ cost ဆိုတာ diamond ဆိုတဲ့စိန်ရဲ့သဘောတဘာဝတောက်ပြန်လာရေးတမိုးရှိလာရေးကိုအစဉ်စဉ်ဆောင်ရွက်ရတာဖြစ်ပါတယ်ညီကုမနမပေါင်းတို့လူသားရဲ့ဘဝမှာလည်းစိန်နဲ့တူတဲ့ဘဝကိုခိုင်နိုင်ထားတာပဲဖြစ်ပါတယ်အပြည့်ဒုစရိုက်တွေအဖြစ်ကျွန်တော်တို့လူသားတွေအနဲ့ရောင်ဆိုတဲ့အမိုက်မောင်တွင်မှာကျင်လည်ခဲ့ကြရတာပါဒါပေမဲ့ခွတ်တော်ရှင်၌ဘဝတက်တာကိုအနန္တနိုင်တဲ့ခါများကြရင်တော့ကျွန်တော်တို့ရဲ့ဘဝတွေအကြောင်းတောက်ပြောင်လာပါတယ်ဒီနေရာမှာစီလေးလုံးနဲ့ထမှန်ပြီးတော့ဖော်ပြတယ်ကျွန်တော်တို့ရဲ့ဘဝတောက်ပြောင်လာရင်ကျွန်တော်တို့ရဲ့ဘဝကတိညချမ်းသာကိုဥတည်နိုင်ရင်ကျွန်တော်တို့ရဲ့ဘဝလောကမှာဖျားရှင်ရဲ့အလိုတော်မြတ်တိုင်းကျင့်ကြံကအာထုတ်နိုင်ရေးမှာစီလေးလုံးလိုပါတယ်တဲ့အဲ့ဒီစီလေးလုံးကတော့ပထမစီက Christ ဒုတိယစီက Church တတိယစီက Conversion နဲ့စတုတ္ထစီကတော့ Charity တို့ပဲဖြစ်ပါတယ်ညီကုမမပေါင်းတို့ကျွန်ုပ်တို့တွေရဲ့ဘဝမှာခွတ်တော်လိုပါတယ်ခွတ်တော်ရှင်ကတပါးဒီတော်ဖရာရဲ့သားတော်အမိမေတော်အားဖြင့်လူသားဆိုတဲ့လူစားတီကိုကိုရောရှင်ယူခဲ့ရင်ကမိမိရဲ့နှုတ်ကပတ်တော်တရားမိမိရဲ့အံ့ဖွယ်ရာများဖြင့်လူသားတွေရဲ့နှလုံးသားကိုမိမိ၌ယုံကြည်မှုကိုဖြစ်လာရအောင်ကိုရောရှင်ဆွဲဆောင်တော်မူခဲ့တာပဲဖြစ်ပါတယ်ခွတ်တော်ရှင်ဟာလူသားတွေရဲ့ဘုရားကြားမှာပေါင်းကူးတရားတစ်ဖွဲ့ဖန်တီးပေးခဲ့တယ်လို့ခွတ်တော်ရှင်ကို၌ကိုကလည်းကယ်တင်ရှင်ဖြစ်တော်မူပါတယ်အမိမေရောမာရိယာပေါ်မှာလည်းကျွန်တော်တို့တွေတရားပွားနိုင်အောင်အနည်းတော်မူခဲ့တဲ့ဘုရားရှင်တော်မြတ်လည်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ရဲ့ဘဝမှာပထမစီဖြစ်တဲ့ Christ ဆိုတဲ့ခရစ်တော်အမှန်တကယ်ပဲလိုအပ်ပါတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ church ခရစ်တော်ရှင်ကမိမိမရှိတော့တဲ့နောက်ပိုင်းအသင်းတော်ကြီးရဲ့စီမံခန့်ခွဲမှုအသင်းတော်ကြီးရဲ့အုပ်ချုပ်ရန်တရားအောက်မှာယုံကြည်သူဘာသာဝင်တို့ရဲ့ဘဝမိမိရှိစဉ်ခါရဲကိုကတော့ပင်ခံစားထိတွေ့နိုင်တဲ့စကရမိုက်တူးများကျေးဇူးတော်များရရှိနိုင်စေဖို့ရန်အတွက်အသင်းတော်ကိုကိုရောရှေဖွဲ့စည်းတည်ထောင်ပြီးတဲ့နောက်လိုအပ်ရာအရာများတွေနဲ့ကိုရောရှင်လမ်းကြုံငါပြတာကျေးဇူးတော်များနဲ့တွန်းလောင်းပေးနေတော်မူတာပဲဖြစ်ပါတယ်ဒါကြောင့်မို့လဲအသင်းတော်ရဲ့တုံသင်ချက်အသင်းတော်မှာပေးနေတဲ့ခွတ်တော်ရှင်ကနေ
လက်စစ်ကံယူလာတဲ့စကရမိုက်တူးများတွေအဖြစ်နာလင်းကျွန်တော်တို့ရဲ့ဘဝတန်ရှင်းခြင်းပြည့်ပြည့်စုံခြင်းဆိုတဲ့ဘဝအခြေအနေကိုရောက်ရှိနိုင်မှမှုအတင်းတော်လိုပါတယ် church ပါတတိယစီကတော့ conversion လို့ဆိုတဲ့ကျွန်တော်တို့ရဲ့ဘဝပြောင်းလဲမှုလေးတွေပါကျွန်တော်တို့တူးချင်းရဲ့ဘဝကိုပဲစမ်းစစ်ကြည့်ဒုစရိုက်တရားတွေနဲ့အပြစ်မောင်မိုက်ထဲမှာကျွန်တော်တို့တွေမကြာခဏဆိုသလိုကြာရောက်နေကြတာပါဒါပေမဲ့ခရစ်တော်ရှင်ကျွန်တော်တို့ရဲ့ရှိရည်ကိုမျှော်တွေးပြီးတော့ confession ဆိုတဲ့အပြစ်ဖြေခြင်းမင်္ဂလာကိုကိုရရှိတီထောင်ထားပြီးတော့မူခဲ့တယ်ကျွန်တော်တို့ဘက်ကသာလျှင်ပြောင်းလဲလို့စိတ်ရှိတယ်ဆိုရင်ပြောင်းလဲလို့တဲ့သဘောထားကျွန်တော်တို့တွေရဲ့ဘဝထဲမှာဝင်ရောက်လာရင်အမှန်တကယ်ဖျားရှင်ရဲ့ကျေးဇူးတော်နဲ့ထိုက်တန်သူဝိညာဉ်တော်ဖျားရဲ့ကိန်းအောင်ရာဗိမာန်တော်များအမှန်တကယ်ပင်ကျွန်တော်တို့တွေဖြစ်လာနိုင်တော့အခွင့်အရေးကိုရရှိလာနိုင်ကြမှာပဲဖြစ်ပါတယ်ပြောင်းလဲခြင်းရဲ့အာနိသင်အကျိုးတရားပဲဖြစ်ပါတယ်စရုပ်သစီကတော့ charity ပဲဖြစ်ပါတယ်ကရုဏာပိချစ်ချင်းမေတ္တာပေါ်မှာအခြေခံတဲ့ကရုဏာတနာခြင်းပေးကမ်းခြင်းတို့ပဲဖြစ်ပါတယ်ဒီပါရမီဟာပါရမီတို့မှာအရေးပါတဲ့ပါရမီတရားလို့ဆိုပါတယ်ချစ်ချင်းမေတ္တာကိုအခြေခံတည်တဲ့ပေးကမ်းစွန့်ကြဲခြင်းဆိုတဲ့သဘောထားလေးတွေကကျွန်တော်တို့ရဲ့ဘဝမှာရှိမယ်ဆိုရင်ချစ်ချင်းတို့ရဲ့သဘောတရားအရာကိုဖုံးကွယ်တတ်မှုခွင့်လွတ်တတ်မှုမျှော်လင့်တတ်မှုဆိုတဲ့ပါရမီခံစားမှုတွေကကျွန်တော်တို့တွေရဲ့ဘဝတွေကိုအလျူလျူဝင်ရောက်ခံစားလာကြရမှာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့တွေရဲ့ဘဝတတရှင်သန်မှုထိုက်တန်သောယုံကြည်သူများဖြင့်စေကြောခြင်းမင်္ဂလာခံယူတဲ့ချိန်ကနေစပြီးကျွန်တော်တို့တည်သည့်တိုင်အောင်မြဲမြံခိုင်ခန့်တဲ့သာသမီများဘဝရောက်ရှိလာနိုင်ရေးမှာ Christ ခရစ်တော်လိုပါတယ် Church အတင်းတော်ရဲ့သွန်သင်မှုတိုင်းလိုက်နာကကျင့်ကြံမှုလိုအပ်ပါတယ် Conversion ကျွန်တော်တို့ရဲ့စိတ်ဓာတ်ပိုင်းဆိုင်ရာအမှားတရားတွေကနေအမှန်တရားစီသို့ပြောင်းလဲလို့တဲ့သဘောထားနဲ့အတူ charity ကရုဏာရေးလုပ်ငန်းတွေကိုအစဉ်တစိုက်ကျွန်ုပ်တို့တွေရဲ့ဘဝမှာဖော်ကျူးမယ်ဆိုရင်တော့ဖြင့်ခရစ်တော်ရှင်ပေးလာတဲ့ကိုယ်တိုင်ကလည်းခံယူတဲ့စေကြောခြင်းမင်္ဂလာနဲ့ထိုက်တန်တန်ကျွန်တော်တို့တွေဆက်လက်လို့ထိမ့်သိမ်းစောက်ရှောက်နိုင်မှာဖြစ်တယ်လို့စေကြောခြင်းမင်္ဂလာရဲ့အာနိသင်များတွေကိုလည်းကျွန်တော်တို့တိုးပွားများပြားစွာခံယူလာနိုင်ကြမှာဖြစ်တဲ့အကြောင်းကိုယ့်ရဲ့စေကြောခြင်းမင်္ဂလာနေ့ဒူးနေ့မြတ်ကိုအမြဲတတိရပြီးတော့ကျွန်တော်တို့တွေဖျားသခင်ကိုကျေးဇူးတင်ကြပါစို့မှတ်မှတ်ရရပြုမှုချက်ကုသိုလ်ဒါနတွေအဖြစ်ကိုယ့်ရဲ့စေကြောခြင်းမင်္ဂလာခံယူတဲ့အချိန်မြတ်ကိုအမြဲတမ်းဂုဏ်ပြုနိုင်ရေးအမတ်တရားဖြစ်နိုင်ရေးအတွက်ကြိုးစားနိုင်ခြင်းဖြင့်မိမိစေကြောခြင်းမင်္ဂလာခံယူခဲ့ရတဲ့ဘဝအခြေအနေကိုဂုဏ်ယူရင်းကဘုရားသခင်ကိုကျေးဇူးတင်ကြပါစို့လို့အတိပေနှိုးဆော်ဝေမျှလိုပါတယ်အလုံးကျေးဇူးပြုမတ်တရပါယုံကြည်ခြင်းကိုဝန်ခံကြပါစို့ တဆုတည်သောသာရဖျားရှင်ဖြစ်တော်မူ၍ကမ္ဘာမိုးမြေနှင့်မြင်နိုင်ရာမမြင်နိုင်ရာတို့ကိုဖန်ဆင်းတော်မူသောအနန္တတကုရောရှင်ဖခင်တော်ဖျားရှင်အားကျွန်ုပ်ယုံကြည်ပါ၏
ခမီတော်ဖျားမှခြောက်ရကဖွားမြင်တော်မူသောတပါးတိတော်သားတော်တပါးတိတော်သခင်ယေရှုခရစ်တော်ဖျားရှင်အားကျွန်တော်ယုံကြည်ပါ၏ယေရှင်ဒီစမန်တော်ဖျားမှဖျားအလေးမလင်းဖျားစမဖျားစစ်ဖြစ်တော်မူ၏ဟန်စင်စမကံမွေးဖွားရှင်ခံတော်မူသည်ဖြင့်ခမီတော်နှင့်ဖျားစာတိတော်၌တလုံးတဝတည်းဖြစ်တော်မူ၏သာတော်ဖျားဖြင့်အရာခတ်သိမ်းတို့သည်ဖန်ဆင်းခြင်းခံရကြကုန်၏ဤသာတော်ဖျားသည်ကျွန်တော်တို့လူသားများကိုကယ်တင်အပ်တော်ငါကောင်းကင်ဘုံမှဆင်းကြလာတော်မူ၏တန်ရှင်သောဝိညာဉ်တော်ဖျား၏တကူတော်အားဖြင့် ကညာကင်မာရိယာမှလူဖြစ်ကိုယူတော်မူ၍လူသားဆင်ဖြစ်ပင်ဖြစ်တော်မူ၏ပုစီယပီလာတူမင်းလက်ထက်ကျွန်ုပ်တို့ကိုလဝကားတင်ခံရ၍အသက်တော်ဆွတော်မူသည့်တိုင်အောင်ဒုက္ခဝေဒနာခံစားတော်မူ၍အကျိုးခြင်းကိုခံတော်မူ၏ရှေးချမ်းလာသည့်တိုင်တတိယနေ့တွင်တေသူတို့စုမှရှင်မြန်ထမြောက်တော်မူ၏ကောင်းကင်ဘုံသို့တက်ကြွတော်မူ၍ခမီးတော်ဖျား၏လက်ရတော်ဘက်မှစံပေတော်မူ၏ထိုမှဘုံတော်တော်နှင့်တပံကြွလာတော်မူ၍ရှင်သူတေသူတို့ကိုစီရင်တော်မူလိမ့်မည်ကိုရောရှိ၏နိုင်ငံတော်သည်အဆုံးမဲ့အစဉ်တည်နေမည်အသက်ပေးတော်မူသောရှင်တရှင်တော်ဝိညာဉ်တော်ဖျားအားလည်းကျွန်ုပ်ယုံကြည်ပါ၏ဤဝိညာဉ်တော်ဖျားသည်ခမည်းတော်ဖျားနှင့်သားတော်ဖျားမှပေါ်ထွက်လာတော်မူ၍ခမည်းတော်ဖျားသားတော်ဖျားနှင့်တူတကွရှင်မွန်ကိုယ်ွယ်ခြင်းကိုခံတော်မူ၏ပရောဖက်များအဖြစ်ဗျာဒိတ်ပေးသောရှင်လည်းဖြစ်တော်မူ၏တမန်တော်ကြီးတို့မှဆင်းသက်လာသောတပါးဒီတော်သရှင်တော်ကာသလိသာသနာကိုလည်းကျွန်ုပ်ယုံကြည်ပါ၏အပြစ်တို့ကိုချွတ်တော်စေကြောခြင်းမင်္ဂလာတပါးဒီရှိသည်ကိုကျွန်ုပ်ဝန်ခံပါ၏တေသူတို့၏ရှင်မြန်ထမြောက်ခြင်းနှင့်နောက်ဘဝတွင်ထာဝရသက်ရှင်ခြင်းကိုလည်းကျွန်ုပ်စောင့်မျှော်နေပါ၏အာမင်ချစ်လာစွာသောညီကိုမွန်မပေါင်းတို့တောင်းလင်ရလိမ့်မည်ရှာလင်တွေ့လိမ့်မည်ခောက်လင်ပွေးလိမ့်မည်ဟုယေသူသခင်မိန့်တော်မူခဲ့သည်ဖြစ်၍ကက်သလိသာသနာတော်၌လိုအပ်သမျှကျေးဇူးဖြာဖြာတို့ကိုယေရှုခရစ်တော်ရှင်အားဖြင့်ဖခင်မိတော်ဘုရားထံတညီတညွတ်တီတောင်းလျှောက်ကြပါစို့အမိကက်သလစ်တသနာတော်အားကောင်းချီးမင်္ဂလာပေးတော်မူ၍တသနာပိုင်ချုပ်ပုပ်ယဟန်မင်းကြီးဖရန့်စစ်ရှင်သူများအားကာကွယ်ဆောက်ရှောက်တော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါပသိမ်ကက်သလစ်ဂိုင်းအိုတသနာပိုင်နီရှိသမျှသောဆရာတော်ကြီးများယဟန်တနာတော်များကိုရင်ကြီးများတိလရှင်များနီဓမ္မဆရာမအပေါင်းတို့သည်ကိုရောရှင်လူတော်ကိုစိတ်အားထက်သန်စွာလိုက်နာဆောင်ရွက်ကြလျက်ကိုရောရှင်လူမျိုးနွယ်တော်ကိုတရားလမ်းတော်၌ဥဆောင်နိုင်စေတော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါလူငယ်များစွာတို့အားသူတော်စင်ပေါင်းတို့ဝင်လို့သောစိတ်ဆန္ဒကိုပေးသွင်းတော်မူ၍ချိုးပေါင်းတို့လျှောက်လန်းရာ၌လိုအပ်သောခွန်အားကျေးဇူးများကိုပေးသနာတော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါဤမိစ္ဆာပူဇော်ခြင်း၌ပါဝင်ကြသောညီကိုမောင်နှမတို့အားယုံကြည်ခြင်းမျှော်လင့်ခြင်းချစ်လေးမြတ်ခြင်းပါရမီတို့၌ခိုင်မြဲစေတော်မူ၍တရားတော်ကိုစွန့်ပစ်သွားကြသောညီကိုမောင်နှမများအားတိုးချမ်းတဲ့သို့ပြောင်းဝင်စေတော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါစီကြောခြင်းခံရသောခရစ်သခင်အပေါ်သို့ဆင်းသက်သောဝိညာဉ်တော်ကိုကျွန်ုပ်၏ဝိညာဉ်၌လည်းဆင်းသက်စေ၍အမြဲကိန်းအောင်စေတော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါအသည့်အနှံများပေါ်များစေ၍ပျက်စီးခြင်းမှကင်းလွတ်စေတော်မူပြီးမိဘေးလေဘေးရေဘေးယောဂဝေဒနာငတ်မှုခေါင်းပါခြင်းနှင့်စစ်မဲ့ဘေးရန်တို့မှချစ်ပြောတို့ကိုကာကွယ်ဆောက်ရှောက်တော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါကမ္ဘာတစ်ဝန်းလုံး၌ငြိမ်းချမ်းသာယာခြင်းရရှိစေတော်မူ၍မြန်မာနိုင်ငံတစ်ဝန်းလုံး၌လည်းကိုရရှင်သဒ္ဒနာတော်ကိုထွန်းကားစေတော်မူပါမည်ကြောင်းတပည့်တော်တို့တောင်းလျှောက်ရာကိုနားညောင်းတော်မူပါတပည့်တော်တို့ဤခွန်အားကျေးဇူးနှင့်မိကိုရာဖြစ်တော်မူသောအိုဖဖျားသခင်ယေရှုကိုယ်တော်ရှင်အားဖြင့်ချစ်သားသမီးများတောင်းလျှောက်ရာကိုနားညောင်းတော်မူပါဖျားအာမင်
Iku murma pauno, jenong tenu sekat opu zodakago, papiat king jibu zualakano mubayan, sudaun jaba. ဖျားသခင်ဘုန်းတော်ကုံတော်ကိုချီးမွမ်းချောင်းနာဖြစ်ခြင်းက၎င်းကျွေးတော်နှင့်တန်ရှင်းသောသာသနာတော်တစ်ခုလုံးကျိုးခံစားရခြင်းက၎င်းကိုရော၏လက်ဖြင့်ဆက်ကပ်တော်ပူဇော်တရားရာကိုဖျားသခင်လက်ခံတော်မူပါစေ ဥဖျားသခင်ခွတ်တော်သခင်ဤကိုရောရှင်ဤချစ်တာဖြစ်ကြောင်းဗျာဒိတ်ပေးတော်မူခြင်းကိုတရိယာကျင့်ပတော်ပွေးနေ၌ကိုရောဘာသာဝင်တို့ဤဆက်ကပ်ပူဇော်ခြင်းကိုလက်ခံတော်မူ၍ဤလောကပြစ်ကိုကရုဏာတော်နှင့်ကယ်ချွတ်တော်မူသောသားတော်ဤပူဇော်ခြင်းဖြစ်သို့ပြောင်းလဲစေတော်မူပါမည်ကြောင်းကာလဆက်ဆက်တရှင်၍ဆုဆံတော်မူသောထိုသားတော်ကိုပဲအမိပြု၍တောင်းလျှောက်ကြပါသည်ဖျား အာမင် ဖျားသခင်သည်တင်တို့နှင့်ရှိပါစေ ကိုရော၏ဝိညာဉ်နှင့်လည်းရှိပါစေ ဖျားသခင်အားအာယုံပြုကြလော့ အာယုံပြည့်လျက်ရှိကြပါသည် ကျွန်ုပ်တို့အရှင်ဖျားသခင်အားကျေးဇူးတင်ကြစို့ ကျေးဇူးတင်ချကြပါပေသည် အိုရှင်မြတ်တရှင်တော်မူသောအဖအနန္တတကူတော်ရှင်ထာဝရဘုရားကိုရောရှင်ဤကျေးဇူးတော်များကိုကာလဒေသမရွေဖော်ထုတ်ချီးမွမ်းခြင်းသည်အမှန်ပဲပြုထိုက်တော်မူဖြစ်ပေ၏တပည့်တော်တို့ဖို့ကျေးဇူးတော်တိုးပွားရလည်းဖြစ်ပေသည်ကိုရောရှင်သည်ဂျော်ဒန်မြစ်ရေတွင်တစ်လွင်သောစီကြောခြင်းကိုအံ့ဘွယ်ရာလက္ခဏာတို့ဖြင့်ပေါ်လွင်ထင်ရှားစေတော်မူသည်လူသားတို့အလယ်၌ကိုရောရှင်၏နှုတ်ဘတ်တော်သည်ကိန်းဝတ်စံပယ်ဤကြောင်းကိုတပည့်တော်တို့ယုံကြည်ကြရန်ကောင်းငင်မှထွက်ပေါ်လာသောအတန်ဖြင့်ကိုရောရှင်သည်ညွန်ပြတော်မူသည်ကိုရောရှင်၏သားတော်ခွတ်တော်သခင်သည်ဝမ်းမြောက်ဖွယ်ရာစီနှင့်ဗိဒ္ဓခံယူတော်မူ၍ဆင်းရဲသားတို့အားဧဝံဂေလိတရားတော်ကိုဟောကြားရန်ဆီလွတ်ခြင်းခံရကြောင်းကိုတပည့်တော်တို့နားလည်ကြ၍ကျိုးတရံဖြင့်စင်သက်တော်မူသောဝိညာဉ်တော်အဖျင်ထင်ရှားစေတော်မူသည်တို့ဖြစ်၍ကောင်းကင်တကူတော်တို့နှင့်တူတပည့်တော်တို့သည်ဘုန်းတော်ရှင်ကိုရောမြတ်အားဤလူပြည်မှအစင်မပြတ်ချီးမွမ်းထောပနာပြုလျက်ကြွေးကြော်ကြသည်မှာ တန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်ဘုရား၏အရှင်ဘုရားသခင်သည်တန်ရှင်တော်မူ၏ကောင်းကင်နှင့်မြေကြီးသည်ကိုရောရှင်ဘုန်းတော်ကိုယ်တော်နှင့်ပြည့်လျက်ရှိ၏အမြင့်ဆုံးသောအရ၌ဟောဆန္ဒဖြစ်စေတည်းဘုရားရှင်နာမတော်မြတ်၌ကြောက်လာတော်မူသောကိုရောရှင်သည်မင်္ဂလာရှိတော်မူ၏အမြင့်ဆုံးသောအရ၌ဟောဆန္ဒဖြစ်စေတည်း တရှင်မွန်မြတ်မှုဟုသည်မြဤမူလယင်းဖြစ်တော်မူပေသောအိုရှင်ကိုရောရှင်သည်ဧကအမှန်တရှင်တော်မူပါ၏တို့ဖြစ်၍ဤပူဇော်တကာယများပေါ်ကိုရောရှင်ဤဝိညာဉ်တော်မြတ်ကိုသက်ဆင်းစီ၍တရှင်စီတော်မူခြင်းအပြင်ဤပူဇော်တကာယများသည်တပည့်တော်တို့ဖို့ယေရှုခရစ်တော်သခင်ဤအသားတော်နှင့်အသွေးတော်ဖြစ်သို့ပြောင်းလဲစေတော်မူရန်အလို့ငါတပည့်တော်တို့တောင်းလျှောက်ကြပါသည်ယေရှုခရစ်တော်သည်အနံ့ခြင်းခံရ၍မိမိလူတော်ရင်တိုင်းဒုက္ခဝေဒနာခံရတော်မမူမီမုံငူယူတော်မူ၍ကျေးဇူးတင်တော်မူပြီးလင်ဖဲတော်မူ၍မိမိတပည့်တော်ကြီးတို့အားပေးလျက်မိန့်တော်မူသည်မှာသင်တို့အားလုံးဤအရာကိုယူ၍စားကြလော့ဤဒီကသင်တို့ဖို့အနံ့ခံရမည်
ငါဤခန္ဓာကိုယ်ဖြစ်သည်ဤနည်းတူညစာစားပြီးနောက်ဖလားတော်ကိုလည်းယူတော်မူ၍တဖန်ကျေးဇူးတင်တော်မူပြီးလျှင်မိမိတပည့်တော်ကြီးတို့အားဖလားတော်ကိုပေးလျက်မိန့်တော်မူသည်မှာသင်တို့အားလုံးဤဖလားတော်ကိုယူ၍တောက်ကြလော့ဤဒီကပြင်းများကိုချွတ်လွတ်ခြင်းအလို့ငါသင်တို့နှင့်လူအများအဖို့သွန်လောင်းခံရမည်ထာဝရပရိညင်တဲ့နှင့်ဆိုင်ရာငါဤသွေးတော်ဖလားဖြစ်၏ငါကိုအောက်မေ့သတိရခြင်းငါဤအမှုကိုပြုကြလော့နည်းနည်းလာတော့ယုံကြည်ရအချက်ပေ၏အိုသခင်ကိုရောရှင်တဖန်ကြောက်လာတော်မူသည့်တိုင်အောင်ကိုရောရှင်တည်ခံတော်မူခြင်းကိုတပည့်တော်တို့ကြွေးကြော်ကြ၍ကိုရောရှင်ရှင်မြန်ထမြောက်တော်မူခြင်းကိုလည်းတပည့်တော်တို့ဝန်ခံကြပါသည်တို့ဖြစ်၍အိုဖာဖျားခွတ်တော်သခင်ဤတည်ခံတော်မူခြင်းနှင့်ရှင်မြန်ထမြောက်တော်မူခြင်းတို့ကိုအောက်မေ့သတိရကြလေတပည့်တော်တို့သည်အသက်ပေးသောမုန်းတော်နှင့်ကယ်တင်ကြီးချမ်းသာပြီးသောဖလားတော်ကိုကိုရောရှင်အားပူဇော်ကြပါသည်ရွှေမျက်မှောက်တော်၌မူတော်ထမ်းရွက်ခွင့်ကိုတပည့်တော်တို့အားပြီးသနာတော်မူသောကြောင့်ကိုရောရှင်အားကျေးဇူးတင်ကြပါသည်ခွတ်တော်သခင်အသားတော်နှင့်သွေးတော်ကိုပြီးယူကြသောတပည့်တော်တို့ကိုတရှင်သောဝိညာဉ်တော်ဖျားအဖျင်တလုံးတဝရီဖြစ်စီတော်မူပါမည်ကြောင်းညွတ်တော်သနာတော်များခံကြပါသည်ဖျားဥဖဗျာကဘာတွန်းလုံးရှိကိုရောရှင်သာသနာတော်ကိုတတိယတော်မူပါတပည့်တော်တို့ဤပုပ်ရဟန်းမင်းကြီးဖရန့်စစ်အရှင်သူမြတ်တပည့်တော်တို့ဤဆရာတော်ကြီးများခတ်သိမ်းကုန်သောယဟန်တန်ဃာတော်များနှင့်အတူတကွဤသာသနာတော်ကြီးကိုချစ်ချင်းမေတ္တာနှင့်ပြေဝစေတော်မူပါဤဘဝမှာကိုရောရှင်သိမ့်ပိုက်တော်မူသောယနေ့ရည်ရချက်တာပူဇော်ကြသည့်ဝိညာဉ်များကိုတတိယတော်မူပါဤသူတို့သည်ခွတ်တော်သခင်၏သေခြင်း၌ပါဝင်ခဲ့ကြသည်နည်းတူထိုသခင်၏ရှင်မြန်ထမြောက်တော်မူခြင်း၌လည်းပါဝင်ရကြပါစေရှင်မြန်ထမြောက်မည်ဟုမျှော်လင့်လျက်ထာဝရဘဝသို့ပြောင်းသွားနေကြသောတပည့်တော်တို့၏ညီကိုမောင်နှမများကိုသာမကကိုရောရှိ၏ကရုဏာတော်ကိုခံစားလျက်ကွယ်လွန်သွားကြကုန်သောသူအားလုံးကိုလည်းတတိယတော်မူ၍ကိုရောဤရွှေမျက်နာတော်ကိုဖူးမြင်ကြရစေတော်မူပါဖျားရှင်ဤမေတော်မူမြတ်သောကညာစင်မာရိယာနှင့်ခေမွန်တော်မူမြတ်သောရှင်ဂျိုးဆက်မူမြတ်သောတမန်တော်ကြီးများနှင့်ကာလစင်ဆက်အလိုတော်မြတ်ကိုလိုက်နာခဲ့ကြသောယဟနာသူတော်သူမြတ်အပေါင်းတို့နှင့်တူတကွထာဝရတရှင်ချင်းချမ်းသာကိုအမွေခံထိုက်သူများဖြစ်ကြလျက်ကိုရောရှင်ဖျားဤဘုံတော်ဂုဏ်တော်ကိုချီးမွမ်းထောပနာပြုကြအံ့သောငါတပည့်တော်တို့အားလုံးကိုဆောင်မတနာတော်မူပါကိုရောရှင်ဤသားတော်ခွတ်တော်သခင်အားဖြင့်တောင်းလျှောက်ကြပါသည်ခွတ်တော်သခင်အားဖြင့်ခွတ်တော်သခင်နှင့်တူခွတ်တော်သခင်၌အလုံးစုံကိုတတ်နိုင်တော်မူသောဖခမည်းတော်ဖျားကိုရောရှင်သည်တန်ရှင်းသောဝိညာဉ်တော်နှင့်တလုံးတဝတည်းခတ်သိမ်းကုန်သောယူသည်ခြင်းနှင့်ချီးမွမ်းထောပနာပြုခြင်းကိုကာလဆက်ဆက်ခံယူရရှိတော်မူပါသည်ဖျားအာမင်သခင်ယေရှု၏မိန့်တော်ကိုနာခံ၍စီရင်သင်ကြားတော်မူသောပဌနာတော်မြတ်ကိုရဲဝံ့စွာရွတ်ဆိုကြစို့ကောင်းကင်ဘုံ၌ချင်းကြောင့်သောတပည့်ရိခာကိုရိုနာမကျော်အာယူသည်လေးမြတ်ခြင်းရှိပါစေသောကိုရိုနိုင်ငံတော်တည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်ကဲ့သို့မြေကြီးပေါ်၌လည်းကိုရိုဤတော်သည်ပြည့်စုံပါစေသောနေ့စဉ်မပြတ်လှူရှိသောရာစာတို့ကိုတပည့်တော်ဝါရီ၌ပြီးပေးသနာတော်မူပါတပည့်တော်တို့ကိုတကယ်ကျွလွန်တော်သူတို့အားဘုဒ္ဓကဲ့သို့ပြီးတော့ဒီများကိုလည်းခရစ်တော်မူပါ
နောက်ဆက်ခြင်းမှုတို့၌ တပည့်တော်ပေါင်းခြင်းရှိစေပဲလျက်မကောင်းသောများနှင့်ကင်းလွတ်စေတော်မူပါ ။ဥဖျားသခင်တပည့်တော်တို့ဤကတိရှင်ယေရှုခရစ်တော်ကြွလာတော်မူခြင်းနှင့်ထာဝရဒုက္ခချမ်းသာကိုမျှော်လင့်နေကြသောတပည့်တော်တို့အားယခုကာလတွင်ငြိမ်းချမ်းခြင်းကိုကြည်ပြုစွာပေးတော်မူပါတပည့်တော်တို့ကိုတနာတော်မူသဖြင့်မကောင်းမှုဟုသမျှမှာကယ်တင်တော်မူပါအပြစ်ဒုစရိုက်မှဆင်ကင်းလွတ်စေ၍ဆင်းရဲဒုက္ခပေါင်းတို့မှလည်းကာကွယ်တော်မူပါ အကြောင်းမူကားရှင်နိုင်ငံတော်ကိုအနုဘော်တော်နှင့်ဘုန်းတော်ကုံတော်ကိုကရောရှင်တပါးရိတာလင်ကာလဆက်ဆက်ဆုံးဝဲတော်မူပါသည်ဖျား သင်တို့အဖို့ငြိမ်းချမ်းခြင်းကိုငါထားပေး၏ငါ၏ငြိမ်းချမ်းခြင်းကိုသင်တို့အားငါပေး၏ဟုတမန်တော်ကြီးတို့အားမိန့်မြတ်တော်မူခဲ့သောအိုယေရှုခရစ်တော်သခင်တပည့်တော်တို့၏အပြစ်ဒုစရိုက်များကိုအမှုထားတော်မူမူပဲကိုရောသာသနာတော်ဤယုံကြည်ခြင်းကိုသာထောက်ထားတော်မူ၍အလိုတော်မြတ်တိုင်ဤသာသနာတော်ကိုငြိမ်းချမ်းသာရစေ၍စီလုံးညီညွတ်စေတော်မူပါကာလဆက်ဆက်သက်ရှင်ဆုဆံတော်မူသောအိုရှင်မြတ်စွာဘုရား အာမင် ဖျားသခင်ညီညံ့ခြင်းမင်္ဂလာသည်တင်တို့နှင့်အစဉ်ရှိပါစေ ကိုရော၏ဝိညာဉ်နှင့်လည်းရှိပါစေ အချင်းချင်းညီညံ့ခြင်းရဲ့အမလက္ခဏာကိုကမ်းလှမ်းကြပါစို့ လောကဖြစ်ကိုကျွန်တော်ထာဝရဖျား၏သူငယ်တော်တပည့်တော်တို့ကိုတနာတော်ပါလောကဖြစ်ကိုချစ်တော်မူသောထာဝရဖျား၏သူငယ်တော်တပည့်တော်တို့ကိုတနာတော်ပါလောကဖြစ်ကိုချစ်တော်မူသောထာဝရဖျား၏သူငယ်တော်တပည့်တော်အားငြိမ်းချမ်းခြင်းကိုပေးတော်မူပါ ထာဝရဘုရားဤသူငယ်တော်မြတ်ကိုဖူးမြော်ကြလော့လောကပြစ်ကိုချွတ်သောဘုရားရှင်ကိုဖူးမြော်ကြလော့သူငယ်တော်ဤညစာပွဲတော်သို့ခေါ်ဖိတ်ခြင်းခံကြရသူပေါင်းတို့သည်မင်္ဂလာရှိကြကုန်၏ အိုသခင်ဖျားတပည့်တော်အိမ်မို့အောက်သို့ကိုရော ရော ရှ ရှင် င်ကြောင်းဝင်တော်မူခြင်းကိုခံယူ တပည့်တော်မဆိုင်ကြပါတရားရင်းထုံးမြတာအမေရှိတော်မူပါလင်တပည့်တော်အိမ် ဝိညာဉ်သည်တန်ရှင်းစင်ကြယ်ပါလိမ့်မည် ဆေးရဖြင့်ကိုရောမြတ်ပင်ယူခြင်းမြတ်တာအိုနူးညံ့သိမ်မွေးလာသောယေရှုသခင်မြတ်ကိုရောသည်ဖျားရှင်ပေါ်မှာတန်ရှင်းမြတ်မြတ်တော်မူလာသောကိုရောမြတ်ဆက်ကရမန်တူ၌ဟုံးမှန်စွာရှိတော်မူကြောင်းကိုယုံကြည်ခြင်းရှိပါ၏ခတ်သိမ်းသောအရာတို့ထက်ကိုရောကိုချစ်မြတ်လိုပါ၏ကိုရောကိုလည်းကျွန်ုပ်၏နှလုံး၌ပင့်ခေါ်ခံယူခြင်းပါ၏ယခုမှမူကားဆက်ကရမန်တူအရာ၌ကိုရောကိုပင့်ယူရန်အခွင့်မရှိသေးသည်ဖြစ်၍စိတ်အားဖြင့်သာကိုရောကိုပင့်ယူအံ့သောငါကြီးစွာသောအလိုဆန္ဒရှိပါသည်ကိုရောကိုကျွန်ုပ်၏နှလုံး၌တွေ့မြင်ရပြီတကယ်သို့ကိုရောကိုပေါင်းဖက်မျက်နှာခြင်းပြုပါသည်ကိုရောချမ်းမတပံပြန်၍ခွဲခွာအံ့သောငါအခွင့်ပြုတော်မူပါနှင့်သခင်မြတ်ဖျားအာမင် May the body of Christ from lasting life. Amen. ငါကိုယ်တိုင်မြင်ရသောကြောင့်ဤသူသည်ဖျား၏သားတော်ဖြစ်တော်မူကြောင်းကိုငါသက်သေခံ၏ဟုယောဟန်မဆိုသောသူသည်ထိုသူကိုပင်ဆိုလိုသည် Chimney
ဆုတောင်းကြစို့အိုဖျားသခင်တရှိမှုမြတ်သောဘောဇဉ်အာဟာရဖြင့်ပြေဝကြသောတပည့်တော်တို့သည်ကိုရောရှင်ဤတပါးတည်းသောသားတော်ကိုသစ္စာရှိစွာနာခံကြလျက်ကိုရောရှင်ဤသားသမီးများဟုအမိခံယုံသာမကသာသမီစစ်မှန်များလည်းဖြစ်နိုင်ကြရန်နှိမ့်ချစွာတောင်းလျှောက်ကြသည်ကိုကရုဏာတော်နှင့်နားညောင်းတော်မူပါမည်ကြောင်းတပည့်တော်တို့သခင်ခွတ်တော်ဖျားရှင်ကိုမိပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်ဖျားသခင်သည်သင်တို့နှင့်ရှိပါစေ ကိုရောဝိညာဉ်နဲ့လည်းရှိပါစေအားလုံးစုံကိုတတ်နိုင်တော်မူသောခမည်းတော်သားတော်တရှင်သောဝိညာဉ်တော်သည်သင်တို့အားကောင်းကြီးပေးတော်မူပါစေသောအာမင်ခွတ်တော်ရှင်ဤစေကြောခြင်းမင်္ဂလာခံယူပွဲမစ္စတရားအခမ်းအနားပြီးပါပြီငြိမ်သက်ဝမ်းမြောက်ခြင်းနှင့်ဘုရားသခင်ကိုကျေးဇူးတင်ရန်သွားကြပါစို့ဘုရားသခင်ကျေးဇူးတင်ပါသည်အမိမြမပြည့်အတွက်ဆုတောင်းမြင့်ကြစကြဝဠာတစ်ခုလုံးကိုအောဝယ်ဖွင့်ဆင်းအုပ်ချုပ်တော်မူသောအိုဖမြတ်စွာဘုရားသခင်ဒီရရိမြန်မာနိုင်ငံတော်ငြိမ်းချမ်းသာရသည်ဖွံ့ဖြိုးတိုးတက်စေရန်တောင်းလျှောက်ကြပါသည်အုပ်ချုပ်သူတို့၏ကျင့်နာတရားအဖြစ်၎င်းတိုင်းသူပြည်သားအလုံးတို့၏ရိုးသားဖြောင့်မတ်ခြင်းအဖြစ်၎င်း
ဒီတော်၏ပြည်တော်စုကြီးကိုစီလုံးခြင်းနှင့်တရားမျှတခြင်းတို့၌တိုးတက်စေတော်မူပါစိတ်ကောင်းနှလုံးကောင်းရှိခြင်းနှင့်မိမိလူမျိုးကိုချစ်မြတ်သောစိတ်ထားသည်အတွင်ကြီးသောအယူအဆများအချင်းချင်းလွဲမှားမှုများနှင့်မုန်းတီးမှုများကိုကျော်လွှားအောင်မြင်နိုင်ကြောင်းတိုင်းသူပြည်သားအလုံးတို့ကိုတည်မြဲနားလည်စေတော်မူပါအတူတကွလက်တွဲနေထိုင်ကြခြင်းဖြင့်ငြိမ်းချမ်းသာယာခြင်းရရှိကြပြီးအစဉ်ဖွံ့ဖြိုးတိုးတက်စေတော်မူပါကိုရရှင်မတပါမိသူတယောက်ကိုမြကိုလိုအကိုးစရာမရှိပါတော့ကြောင့်ငြိမ်းချမ်းသာယာခြင်းကိုယခုအခါတမယ၌ကြွယ်ဝစွာပေးသနာတော်မူပါဟုနေချညွတ်ထားစွာတောင်းလျှောက်သနာခံကြပါသည်တဘာဝဘေးဥပများဖြစ်ကြသောမိဘေးလေဘေးငလင်ဘေးနှင့်ကာယောဂဘေးအန္တရာယ်ပေါင်းတို့မှာတပြည့်တော်ကိုကာကွယ်တော်မူပါလူရဲ့မုန်းတရားမှဖြစ်ပေါ်လာသောပရိက္ခဖြစ်ခြင်းခိုင်ရန်ဖြစ်ပွားခြင်းနှင့်စစ်ဘေးရန်တို့မှကင်းလွတ်ကြပြီးမြတ်တရားပွားများသောတိုင်းနိုင်ငံတစ်ခုဖြစ်လာစေတော်မူပါမည်အကြောင်းတပြည့်တော်တို့တောင်းလျှောက်ကြပါသည်ဖျားအာမင် ကိုစောက်တကြပြသည်မြင့်ကြ ဘုရားရှင်ကမင်းတော်ရှိကျွန်တော်ကိုစားတော်တကြကျွန်တော်အားနည်းညမပြတ်ဆုံးမသွန်သင်ကြည့်ရှုဆောင်မတော်မူပါအာမင်မိတော်သားတော်တရှင်တော်ဝိညာဉ်တော်၏နာမတော်များ၌အာမင်Te go solo